အားလုံးပဲမင်္ဂလာပါညီတို့ channel ကနေကြိုဆိုပါရစေဒီနေ့ကျွန်တော်ဝင်မြတ်ပါမယ့်အကြောင်းအရာကတော့ကျွန်တော်တို့ Incognito လို့ခေါ်တဲ့ဒီ private browser ပေါ့နော်ဒီ private window browser ကျွန်တော်တို့ Google Chrome မှာဘယ်လိုသုံးလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ဝင်မြတ်ပါပါမယ်ဆိုတော့ကျွန်တော်တို့ရဲ့ကျွန်တော် channel ကို subscribe မလုပ်ထားရပြီဆိုရင် subscribe လုပ်ဖို့အတွက်ဖိတ်ခေါ်ပါတယ်ပြီးလို့ရှိရင်လည်း Facebook မှာလည်း like and follow လုပ်ထားလို့ရပါတယ်ဟုတ်ကဲ့ပါဆိုတော့ကျွန်တော်တို့ဒါကိုဘယ်လိုလုပ်လဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေနဲ့ကျွန်တော်တို့ဖွာကြည့်ပါမယ်Stories, I'm a fool for your love. ဟုတ်ကဲ့ပါပေါ့နော်ဒီလိုမျိုးဒီ Incognito Windows ကိုဘယ်လိုပုံမယ်ဆိုတော့ပထမဆုံးဒီ shortcut ကတော့ shortcut key ကိုကျွန်တော်တို့ဒီcomputer မှာရှိတဲ့ shape control n ကိုနှိပ်လိုက်လို့ရှိရင်လည်းအဆင်ပြေတယ်ပေါ့နော် shape control ပေါ့နော် shape control n ကိုနှိပ်ရင်ဒီလိုမျိုးပေါ်လာတယ်ပေါ့နော် okay ဒီလိုမျိုးပေါ်လာတယ်Incognito လို့ပေါ့နော် Incognito ဒါ Incognito ကဘာကြောင့်ပုံလဲဆိုတော့ကျွန်တော်တို့ cyber အရင်ကဆိုလို့ရှိရင်ဒီ computer တွေမပေါ်ဘူးเนาะ computer ဆိုင်တယ်အရင်ခေတ်စားတဲ့ computer ဆိုင်တွေကိုကျွန်တော်တို့ပါတယ်ပြီးကျွန်တော်တို့က internet ထိုင်ကြတယ်ပေါ့နော်ထိုင်ကြလို့ရှိရင်ကျွန်တော်တို့ကတော်တော်များများဒီလိုမျိုးဟာနဲ့မပေါ့ဘူးပေါ့နော် direct ကျွန်တော်တို့ Google Chrome ကိုဝင်လိုက်တယ် Google www. ကိုဝင်လိုက်တယ်ဟိုမှာဆိုတော့ဒီလိုမျိုးရိုက်ထည့်လိုက်တယ်เนาะဒီလိုမျိုးရိုက်ထည့်ပြီးတော့ဒီလိုမျိုးရိုက်ထည့်လိုက်ရင်ကျွန်တော်တို့ကဒီနေရာမှာကိုလိုတဲ့ဟာကို Gmail ဖြစ်ဖြစ်ဘာအကြောင်းအရာပဲကျွန်တော်ကရိုက်ထည့်လိုက်ဒါကြတော့ကျွန်တော်က public ပေါ့နော်ဒီကျွန်တော်တို့ဘာရိုက်ခဲ့လဲဆိုတာကိုဘယ်လိုဘာတွေရှာဖွေခဲ့လဲဆိုတာကိုဒီ sign တွေကပေါ့နော် sign တွေကကျွန်တော်တို့ကတွေ့ရဖြစ်ပါတယ်ဥပမာဆိုတော့ဒီဟာကျတော့ history ပေါ့ဒီမှာကျွန်တော်တို့ကြည့်လိုက်ရင်အခုကျွန်တော်ဘာလုပ်ခဲ့လဲဆိုတော့ဒီမှာအကုန်လုံးဒါပေါ်နေပါပဲဖြစ်ပါတယ်เนาะဒါကျတော့ history ပေါ့နော်ဒါ history ကိုကျွန်တော်တို့ကတွေ့ရတယ်ဒါပေမဲ့ဒီ incognito မှာကျတော့ကျွန်တော်တို့အခုဘာလုပ်ခဲ့လဲဆိုတာကိုကျွန်တော်တို့ကမတွေ့ရဘူးပေါ့နော်ဥပမာ incognito ရဲ့အဲ့ဘက်ကြတော့ပြောမယ်ဆိုရင်ဒီဘာတွေလောက်ခဲ့ဆိုမှ history ရှင်ဒီမရှိဘောနော် history ရှာတွေ့ရမှာမဟုတ်ဘူးဒါကျတော့ private ဖြစ်တယ်ဘောနော် private browser လို့လည်းခေါ်ကြတယ်ဘောနော်တခုဒါမဲ့တခုရှိတာဘယ်လိုပြောတာကြတော့ဒီမှာ how the private browser ဘောနော်ဒါမဲ့ဒီမှာ you want save နော် save လုပ်လို့မရဘူးနော် Chrome you want the Chrome မှာ save လုပ်လို့မရတာ browser history တွေ save လုပ်လို့မရဘူးနော် history တွေမြင်ရမှာပြီးတော့ cookies and data site တွေဘောနော် data တွေကိုပြီးလို့ရှိရင် information enter inform ဘောနော်ဒီလို form တခုခုဝင်ခန့်နေချင်း data တွေရှာတွေ့မှာမဟုတ်ဘူးဒါပေမဲ့ your activity might be still visible ဘောနော်တွေ့ရမယ့်အချက်အရာကကျတော့ you visit website you visited the website ကိုရောက်ကနေလေပက်ခဲ့လေပွားခဲ့လေမတော်ဝင်ခဲ့လေပြီးလို့ရှိရင် your employer or school ကြောင်းတယ်မဟုတ်ဒီ form မဟုတ်ဒီအလုပ်ရှင်ပေါ့နော်ပြီးလို့ရှိရင်ဒါ your internet and service provider ပြီး internet ပဲဒီတခြားလူတွေကလည်းတချို့ဆိုရင်တော့တွေ့ရမှာပေါ့နော်ဒါပေမဲ့ဒီကျွန်တော်တို့ကpublic နဲ့ private ကွာတဲ့ပုံကကျွန်တော်တို့ history ကိုတွေ့ရမှာပေါ့ကျွန်တော်တို့ပါတယ်ဝင်ခဲ့လဲဆိုတာကိုဒါကြတော့ပို့ပြီးတော့နည်းနည်းလာဟို private ဖြစ်တာပေါ့နော် okay ဆိုတော့ကြာဒါဒီ incognito ကိုဖြည့်ဖို့အတွက်ကျွန်တော်ပထမဆုံးပြောပြမယ်ပြကျွန်တော်ဒီမှာ shape control ပေါ့နော် control shape and ကိုနှိပ်လိုက်ရင်ဒီလိုမျိုးပေါ်လာမယ်เนาะဒါကြတော့ shortcut key ဖြစ်ပါတယ်ပုံမဟုတ်ကျွန်တော်တို့ဒီနေရာမှာ sorry ဒီနေရာမှာဒီဟာကိုပေါက်လိုက်ရင်ဒီမှာဒီ tape ကိုဖြည့်လိုက်ရင်ဒီမှာ new incognito ပေါ့နော် incognito windows တို့ရင်ဒီလိုမျိုးပေါ်လာပြီမယ်เนาะ okay ဇာကြတော့ကျွန်တော်ဒီ incognito windows ကိုကျွန်တော် private window ကိုဘယ်လိုပုံလဲဆိုတာနဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်ရမလဲဆိုတာနဲ့ပတ်သက်ပြီးဘာကြောင့်သုံးသင်လဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ဝင်မြတ်ပါတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါကြတော့ဒါဒီပတိချရမယ့်အချက်ပေါ့နော်ဟုတ်ကဲ့ကိုကစိုင်တစ်ခုမှာပါဖုန်းတော့မယ်ဆိုရင်ဒီဟာလိုမျိုးဖုန်းတော့ပို့ပြီးတော့အဆင်ပြေတယ်ပို့ပြီးတော့အဆင်ပြေပါတော့လေကိုအတွက် secure ဖြစ်တယ်ပေါ့နော် privacy အတွက် okay အားလုံးပဲဒီလိုမျိုးကြည့်ရှုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးများတင်ပါတယ်